နေ့အတွက်ကျွန်တော်ရွေးချယ်ထားတဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့ကားတိုင်းပေါ်ကအလဲအလဲလို့ကျွန်တော်ခေါင်းစဉ်ပေးထားပါတယ်ကားတိုင်းပေါ်ကအလဲလဲဖြစ်ပါတယ်အခြေပြုကျမ်းလိုမျိုးပေါ့နော်ကျမ်းစာလေးတစ်ခုအရင်ဆုံးဖတ်ချင်တယ်အဲ့ဒါကတော့နှစ်ကောအခန်းကြီး5အငယ်21အတူတူကအတန်လွတ်လပ်ဖတ်ကြည့်ရအောင်အဘဲကြောင့်နီးယူမူကားဘုရားသခင်သည်အပြစ်နှင့်ကင်းစင်သောသူကိုငါတို့အတွက်ကြောင့်အပြစ်ရှိသောသူဖြစ်စေတော်မူ၏အကြောင်းမူကားငါတို့သည်ထိုသူအားဖြင့်ဘုရားသခင်ရှေ့တော်၌ဖြောင့်မတ်သောသူဖြစ်မိအကြောင်းဒီအာမင်ဆိုတော့ဒီနေရာမှာယေရှုခရစ်တော်ကသူ့အလိုလိုသူ့ဟာသူနော်တစ်ချိန်မှာတစ်ခုခုချွတ်ချော်ပြီးတော့မှလူတယောက်ယောက်ရဲ့လက်ချက်ကြောင့်သို့မဟုတ်အခြေအနေတစ်ခုကြောင့်အသက်ဆုံးပါသွားတယ်အသက်တည်သွားတယ်ဆိုတာမျိုးမဟုတ်ဘူးနှစ်ပေါင်းယာနဲ့ချီကလေးကပြောထားတဲ့နောက်ဆုံးနော်ကြိုတင်ပြောထားတဲ့သူ့ရဲ့အယိုးတစ်ချောင်းမှမကျိုးရဆိုတဲ့နှစ်ပေါင်းယာနဲ့ချီကြိုတင်ပြောထားတဲ့ prophet ပြုချက်ပင်လင်ပြည့်စုံတယ်ဘာလို့လဲယေရှုခရစ်တော်ဘေးနားမှာရှိတဲ့ဓမြတွေကသူတို့လာကြည့်တဲ့အချိန်မှာမတည်သေးတဲ့အတွက်သူတို့ရဲ့ခြေထောက်ရိုးတွေချိုးပြီးတော့မှတတ်ခံရတယ်။တိုးတော့ယေရှုကတော့ "तू ကနော် तू ပြောချင်တဲ့စကားတွေပြောတယ်။နော် तू ရဲ့အစီအစဉ်တိုင်းဖခင်ရဲ့ကမိတော်ရဲ့အလိုတော်တိုင်းလုပ်ပြီးတဲ့အခါအမှုပြီးပြီလို့ပြောပြီးတဲ့အခါအသက်တော်ကိုစွန့်နေတဲ့။အဲ့ဒီအသက်တော်ကိုစွန့်လိုက်တဲ့အခါမှာနော်လှုပ်ရှားရှိတဲ့အရာတွေပြီးသွားတဲ့အခါအသက်တော်စွန့်လိုက်တယ်။အဲ့တော့သူ့ရဲ့အယိုးတစ်ချောင်းမှနော်ချိုးစရာမလိုဘူး။ကျိုးရင်လေကျိုးမှာပေါ့မတော်တဆတရားရောက်ကတော့လက်လွန်ပြီးလုံးပြီးအဲ့လိုမျိုးမဖြစ်သွားဘူးအဲ့လိုစနစ်တကျဒီမစ်ရှင်ဖြစ်လာတာကဘသူအတွက်လဲဆိုတော့သင်နဲ့ကျွန်တော်အတွက်ဖြစ်တယ်အာမင်ဟာလေလုယာယေရှုလှုပ်ခဲ့တဲ့အရာအလုံးဟာသင်အတွက်ဖြစ်တယ်ဆိုတာသင်ဒီနေ့နားလည်ပြီးဆိုရင်တော့ငါလောက်အချစ်ခံရတဲ့သူမရှိဘူးလို့သင်ဟာဝမ်းမြောက်လာမှာဖြစ်တယ်ဟာလေလုယာလက်ခုပ်တည်းလက်ပြားယေရှုတော်ချီးမွမ်းရအောင်အာမင်ကျွန်တော်ဒီမှာအပြစ်နဲ့ကင်းစင်သောသူကိုငါတို့အတွက်ကြောင့်အပြစ်ရှိသောသူဖြစ်စေတယ်။ဆိုတော့ကျွန်တော်တို့အပြစ်တရားလို့ပြောလိုက်တာနဲ့ကပ်ပြီးတော့ပါလာတာကသေခြင်းတရားဖြစ်တယ်။ဘာလို့လဲဆိုတော့ယောမအခန်းကြီး6အငယ်23အာကကြီးမှာကျွန်တော်ကြည့်မယ်ဆိုရင်အပြစ်တရားကြီးအခါကသေခြင်းပေတည်တဲ့နော်။အပြစ်တရားကြီးအခါကသေခြင်းပေတည်။ပြောကြည့်ရအောင်1:3အပြစ်တရားကြီးအခါကတည်ခြင်းပေဆိုတော့အပြစ်လို့ပြောလိုက်တာနဲ့ तू ကတည်ခြင်းကတခါတည်းတွဲပြီးတော့ပါလာတာဖြစ်တယ်ဒါကြောင့်ယေရှုကဘာဖြစ်လို့တည်ပြီးတော့အသေးခံပြီးကယ်မရတာလဲလို့ပြောရင်အပြစ်ကိုနှုတ်ပြီးတော့မှထိုအပြစ်အစားပေးခြင်းသာဖြစ်တဲ့တွေ့အဲ့ဒီအပြစ်ရဲ့အခါကတည်ခြင်းဖြစ်နေတာအဲ့ဒါကြောင့်ယေရှုကမတည်လို့ကိုမရဘူးအသေးမခံလို့ကိုမရဘူးတခြားနီးလမ်းမရှိဘူးဒါကြောင့်ကျွန်တော်ခရစ်စမတ်အချိန်လေးတပုတ်ကျွန်တော်ရေးခဲ့ဘူးတယ်။နော်ကျွန်တော်တို့များလုံးတဲ့လူတွေအပြစ်တွေတခြားနီးလန်းတွေမရှိလို့တဲ့။နော်တခြားနီးလန်းတဲ့ကိုဘလို့မှမဖြစ်နိုင်ဘာလို့လဲဆိုတော့သူရဲ့ format ဆိုတာရှိတယ်။ဥပမာဒီ form ကိုကျွန်တော်တို့ကနော်အားမသွင်းပဲလုံးဝသုံးလို့မရဘူး။ဒါကဘာဖုန်းနေနေတရားကိုတော်လန်လို့မရဘူး။သူ format ရှိပြီးသား။ဆိုတော့ဒီ form ဒီတစ်ချိန်မှာအားနည်းကိုနည်းလာမယ်။အဲ့ဒီခါအားသွင်းကိုသွင်းရမယ်။ဒါကသူရဲ့ format ဆိုတော့အပြစ်တရားရဲ့အခါကတည်ခြင်းလို့ဖျားကိုရော်တိုင်းပြညက်လိုက်တာဖြစ်တဲ့တွေ့အဲ့ဒီဖျားကတော့ကျွန်တော်တို့လူတွေကတော့ပြောပြီးတော့မှเนาะပြန်ပြောင်းရင်ပြောင်းတယ်အဆင်ပြေသလိုเนาะလူကိုကြည့်ပြီးတော့မှမူကိုလည်းပြောင်းတတ်တယ်ဆိုတာမျိုးเนาะရှိတတ်တယ်ဒါပေမဲ့ဖျားကတော့အပြစ်တရားရဲ့အခါတည်ခြင်းပေတီးလို့ပြောပြီးတဲ့အခါအဲ့ဒီအရာကိုပြောင်းလို့မရတော့ဘူးအဲ့ဒီတည်ခြင်းကိုเนาะအစလိုခံပေးဖို့ရန်တွေ့တပါးဒီတော်သားတော်ယေရှုခရစ်တော်ကိုဆေလွတ်ပေးတာဖြစ်တယ်။အာမင်။ဒါကြောင့်เนาะယေရှုကဒီတိုင်းမဲ့ကယ်လို့မရဘူးလား။ဘာလို့လဲ။သင်ရဲ့အပြစ်အခါကတည်ခြင်းဖြစ်နေတဲ့အတွက်သူကအဲ့ဒီအပြစ်ကိုဆက်ပေးခြင်းတဲ့အခါတည်ခြင်းဆိုတဲ့လမ်းကိုမလျှောက်လို့မရတာဖြစ်တယ်။သင်အတွက်ယေရှုကအဲ့ဒီတည်ခြင်းဆိုတဲ့လမ်းကိုဖျက်လျှောက်ခဲ့တာဖြစ်တယ်။အာမင်။နာမရှိလို့ပြောရအောင်သင်အတွက်ယေရှုအသေးခံတယ်လို့ပြောရအောင်ဒါကြောင့်အပြစ်လို့ပြောလိုက်တာနဲ့ तू ကဒီတိုင်းမပြီးသွားဘူးသေခြင်းဆိုတာကပ်ပြီးတော့မှလိုက်လာတာဖြစ်ကပ္ပဝုချံခန်းကြီး3အငယ်21ကိုကျွန်တော်ဆက်ကြည့်ရအောင်ထာဝရရှင်ဘုရားသခင်သည်လည်းလူလင်များဖို့တရေဖြင့်ဝစ်လုံကိုလှုပ်ရစ်ဝစ်ချုံစေတော်မူ၏တဲ့ဆိုတော့အားလုံးသိတဲ့အတိုင်းအေဒင်ဥယျာဉ်ထဲမှာเนาะအေဒင်ဥယျာဉ်ထဲမှာ
အာရနဲ့ဧဝကပျော်ရွှင်စွာရှိနေတဲ့အချိန်မှာလိန်လေသောသူစာတန်ကမွေကနေသူတို့ကိုလိန်လေတယ်မင်းတို့ကအခုဖျားနဲ့မတူသေးဘူးเนาะမင်းတို့ကိုဖျားကတကွက်ချန်ထားတယ်အဲ့ဒီဥယျာဉ်အလဲကအသီးကိုစားလိုက်ပြီဆိုတာနဲ့မင်းတို့ကဖျားနဲ့တူသွားမှာတကယ်တော့ဖျားပုံသဏ္ဍာန်နဲ့အညီဖန်ဆင်းပြီးသားဒါပေမဲ့စာတန်ကထပ်ပြီးတော့မှလင်းလေလိုက်တယ်မင်းတို့ဒါလေးစားလိုက်ဖျားနဲ့တူသွားမယ်ဟာလုံးဝလင်းငင်းနဲ့လက်ငင်းနဲ့ဖြစ်သွားမယ်မင်းတို့ဒီလိုဖြစ်သွားမယ်မက်လုံးတွေပေးလိုက်တယ်ဧဝနဲ့အာဒံကအသီးစားပြီးတော့မှတနည်းအားဖြင့်အသီးစားခြင်းဆိုတာတဲ့ဖျားရဲ့စကားကိုနားထောင်ခြင်းတဲ့အခြားသောစကားဖြစ်တဲ့စာတန်ရဲ့လိန်လေခြင်းကိုလက်ခံလိုက်တဲ့အခါမှာအပြစ်တရားကြီးကရောက်လာတယ်အဲ့ဒီခါမှာတော့အပြစ်တရားရောက်လာပြီဆိုတာနဲ့တေခြင်းကကပ်ပါလာအာရန်ချက်ချင်းမသေးသေးဘူးအေးဝချက်ချင်းမသေးသေးဘူးဒါပေမဲ့သူတို့အချက်လုံဖို့ရန်အတွက်အဲ့ဒီမှာတေချင်းကစလာတယ်အကောင်တကောင်စပြီးတေရတယ်သူတို့ဝစ်လုံဖြစ်ဝစ်နိုင်ဖို့ဆိုရင်အဲ့ဒီတရိစ္ဆန်တကောင်တိုးကလေးစိတ်ကလေးတကောင်ကောင်ရဲ့အရေကုန်ယူဖို့ဆိုတာသူ့ကိုတတ်မှရမှာလေသူ့ကိုတတ်ပြီးတော့မှနော်သွေးတွေထွက်မှာပေါ့တေပြီးသွားတဲ့ခါမှာအဲ့ဒီကိုဒီသူ့ရဲ့တည်သူ့ရဲ့အရေကုန်ယူပြီးတော့မှသူတို့ရဲ့အဆက်ကိုဖုံးဖို့အာဒံနဲ့ဧဝအပြစ်ရှိသွားလိုက်တာနဲ့အကောင်တကောင်ကတေကိုတေလိုက်ရတာဖြစ်တယ်။ဘာလို့လဲဆိုတော့အပြစ်တရားရဲ့အခတိုင်းကအခကတေခြင်းဖြစ်နေတယ်။ဒါကြောင့်သူ့ရဲ့အဆက်ကိုဖုံးဖို့တရိစ္ဆန်တကောင်တေသွားရတယ်။သူတို့အဝိလုံချုံဖို့ရန်အတွက်တရိစ္ဆန်တကောင်တေခဲ့ရတယ်။ဒါကနမိတ်အနေနဲ့အရေးအနေနဲ့ကျွန်တော်တို့ကဓမ္မဟောင်းထဲမှာဒီအရာကိုတွေ့ရတာဖြစ်တယ်ဒီနေ့တင်းရဲ့အချက်လုံဖို့ရန်အတွက်ယေရှုတည်ယူတော်တိုးတငယ်အသေးခံခဲ့တာဖြစ်တယ်ဟာလေလုယာတင်းရဲ့အပြစ်တရားအတွက်မတည်လို့မရောက်တယောက်ယောက်တော့တည်ရမယ်ဆိုတော့ဘာဖြစ်လာလဲဒီလူအပြစ်ရှိတဲ့အတွက်ဒီလူကတည်ရမယ်ဘသူဆိုတာနောက်မှတယောက်တော့တည်ကိုတည်ရမယ်ဘာလို့လဲအပြစ်ကြောင့်ဒါပေမဲ့အဲ့ဒီနေရာမှာအာရန်နဲ့ဧဝအရှက်လုံဖို့အတွက်နေရင်ထိုင်ရင်ဘေးနားမှာရှိတဲ့တရိစ္ဆန်တကောင်ကတည်လိုက်ရတယ်။ဒီလိုပဲတင်နဲ့ကျွန်တော်အပြစ်ရှိတဲ့အရာကလေယေရှုမတည်လို့မရတဲ့အကြောင်းရင်းဖြစ်လာတယ်။အသေးမခံလို့မရတဲ့အကြောင်းရင်းဖြစ်လာတယ်။တကယ်တော့တင်နဲ့ကျွန်တော်အပြစ်ကြောင့်ဖြစ်တယ်။အာမင်။သူအလိုလိုတနည်းအားမနော်ယေရှုကနော်တည်သွားတာမို့ဒါဆိုရင်တည်တဲ့အချိန်မှတောင်မှနော်တေယုံပဲတေသွားတာမဟုတ်ပဲねနော်ထပ်ပြီးတော့စဉ်းစားရအောင်အာတေလိုက်ပြီးသွားရောဆိုတာမျိုးမဟုတ်ဘူးနော်အဲ့လိုဆိုရင်နှစ်နှစ်အောင်ကလေးတွေတတ်တဲ့ချိန်မှလည်းတေသွားလို့ရတယ်သူမဟုတ်တယောက်ကနော်ဒုံဦးနဲ့တိုင်းကနေဆိုတေသွားလို့ရတယ်ဒါပေမဲ့ तू ဟာဒန်ချက်ပေါင်းများစွာခံတယ်စူရီတရဖူစောင်းတယ်လူတွေဇွေထွေးခြင်းကိုလည်းခံတယ်တေတာချင်းအတူတူတောင်မှထပ်ပြီးတော့မှအဆက်ကွဲစရာမရှိတော့အောင်တပီရောမနာစရာမရှိတော့အောင်နော် Passion of Christ ဒီဇာကာနော်ကျွန်တော်ကြည့်တဲ့အခါမှာအလုံးကနော်တကယ်ကိုခြောက်ခြားပြီးတော့မှကြောက်စရာကောင်းတယ်အဲ့ဒီအခါမှာအဲ့ဒီဇာကာထွက်လာတဲ့အခါမှာတချို့တွေပြောတယ်ဟာဒါကတော့ပိုလွန်းနေအယမ်းများလွန်းနေသူတို့ကနော်အယမ်းကို extremely တအားကြီးရိုက်လိုက်တာဒါကဆိုပြီးတချို့ပြောကြတယ်ပြောကြတဲ့အခါမှာကျွန်တော်ငယ်နဲ့ငယ်သေးရဆိုတော့ကျွန်တော်မမီတော့စာလီမှာဖတ်ဘူးဓာရီလူများပြောဘူးဓာရီရှိတဲ့ခါမှာဘာသာရေးကောင်းဆောင်တွေဆရာကြီးတွေဂိုင်းကနာကနော်ဖုံတော်ကြီးတွေအဲ့လိုမျိုးတချို့တွေကမေးကြတဲ့ခါမှာဖုံတော်ကြီးတပါးဘာပြောလဲဆိုတော့မဟုတ်ဘူးတဲ့တကယ်တမ်းမှာအဲ့ထက်ပိုနိုင်သေးတယ်တဲ့အာမင်ဘလောက်တောင်မှနာကျင်မလဲဒီတိုင်းမဲ့တည်သွားလဲလို့မရဘူးလားတခါတည်းတိုင်းဆိုတည်သွားလို့မရဘူးလားကျွန်တော်တို့တခြင်းတပုံမှာပါတယ်အမမဒီဆိုတဲ့ခြင်းထင်ပါတယ်။တင်းရဲ့စိုးညစ်တဲ့အတွေးခေါ်တွေအတွက်စူရီတရဘူသူဆောင်းခဲ့တယ်တင်းရဲ့အပြစ်လုပ်တဲ့လက်တွေအတွက်သူဟာတန်ချက်တန်ရိုက်ပြီးတော့မခံခဲ့တယ်။မကောင်းတဲ့နေရာသွားတတ်တဲ့ကျွန်တော်ရဲ့ခြေထောက်တွေအတွက်ယေရှုခရစ်တော်ကနာကျင်စွာတန်နဲ့ရိုက်ပြီးတော့ခံခဲ့တယ်။ရိုးရိုးသေသွားရင်ချက်ချင်းသိမ့်မနာဘဲနဲ့ဘက်ကနေသေသွားတာမဟုတ်ဘဲနဲ့တင်းတွက်လေအမြင်မြင်နာကျင်ခြင်းအလုံးစုံယူပြီးတော့မှတင်တဲ့ကျွန်ုပ်အတွက်အသေးခံခဲ့တာဒီနေ့တင်ကြမ်းမာဖို့ဖြစ်တယ်ဒီနေ့တင်လွတ်မြောက်ဖို့ဖြစ်တယ်ဒီနေ့တင်ကယ်တင်ခြင်းရဖို့အတွက်ဖြစ်တယ်ဟာလေလုယာဒါကြောင့်အပြစ်တရားလို့ပြောလိုက်တာနဲ့တေခြင်းကအနောက်ကလိုက်လာရတယ်အာဒံနဲ့ဧဝ
စပြီးတော့မှကျွန်တော်တို့တွေ့ရတယ်။ဆိုတော့ဟေဘရဲခန်းကြီးကိုအငယ်22ကိုကျွန်တော်ဆက်ဖတ်ရအောင်။ပြညတ်တရားအတိုင်းခတ်သိမ်းသောအရာတို့ကိုကုန်မတက်အသွေးအဖျင်စင်ကြယ်စေတတ်၏။အထူးဆိုရအောင်အသွေးမသွန်လောင်ပဲအပြည့်လွတ်ခြင်းမရှိ။ယေရှုလုပ်ခဲ့တဲ့အရာအားလုံးကနော်တကယ်တော့ဒီလိုမျိုးလုပ်ဖို့စဉ်းစားထားတာဒါပေမဲ့ရုပ်တရက်ယောမစစ်သားတယောက်ကဒီလိုလုပ်လိုက်လို့ဒီလိုမျိုးတည်သွားတယ်အဲ့လိုမျိုးလုံးဝမဟုတ်ဘူးနော်ဒီနေ့အသွေးမသွန်လောင်ပဲအပြစ်မလွတ်နိုင်ဘူးဆိုတဲ့ပြည့်ညတ်တရားကြီးကိုဖယ်ပစ်ဖို့လာတာမဟုတ်ပဲပြည့်စုံစေသောယေရှုလာတာဖြစ်တယ်။အာမင်။ဒါကြောင့်ကျွန်တော်တို့ကြိုးဖြီတဲ့အခါမှာနော်ချီထားတဲ့သူကမျိုးမျိုးချီထားတယ်ဖြီတဲ့အခါမှာကြော်ပြီးဖြီလို့မရဘူး။အဲ့ဒီအထုံးတွေတစ်ခုပြီးတစ်ခုချီထားတဲ့အတိုင်းပြန်ဖြီရတာဖြစ်တယ်။ဒါကြောင့်သင်နဲ့ကျွန်ုပ်ကအဲ့ဒီပြညတ်တရားရဲ့စီရင်ခြင်းကိုခံနေရတဲ့ကျွန်တော်တို့လူသားတွေကိုသူကလိုအပ်တဲ့အရာအားလုံးကိုအသွေးမသွန်လောင်ပဲအပြစ်မလွတ်နိုင်ဘူးဆိုတဲ့ပြညတ်တရားရှိတဲ့အတွက်သူ့ရဲ့အသွေးကိုသွန်လောင်ခဲ့တယ်။အာမင်။ဒါကြောင့်เนาะကျွန်တော်တို့ဓမ္မဟောင်းထဲမှာကြည့်မယ်ဆိုရင်အပြစ်ဖြေခြင်းတဲ့သူကယေဘုယျစီကိုလာရတယ်။လာတဲ့ခါမှာသူကเนาะတကယ်ပဲတန့်ရှင်းတဲ့လုံးဝအပြစ်မရှိတဲ့တို့စိတ်เนาะနွားအထီးကိုယူလာရတယ်အခါမလဲတဲ့အကောင်ကိုယူလာရတယ်ယူလာတဲ့အခါမှာယေဘရဟိကစစ်ဆေးတယ်ဆိုတော့လူတယောက်ကအပြစ်ရှိလို့ယေဘရဟိစီကိုလာတယ်ဒါပေမဲ့အံ့ဩစရာကောင်းတာကစစ်ဆေးတဲ့အခါအဲ့ဒီအပြစ်ရှိပါတယ်ဆိုတော့လူကိုမစစ်ဆေးပဲသူယူလာတဲ့ရစ်ကောင်ကိုစစ်ဆေးတယ်เนาะဒီသဘောတရားလေးတွေကျွန်တော်တို့နားလည်ဖို့လိုတယ်ဆိုတော့အဲ့မှာနော်ဥမာသူ့ခွာရီနော်သူ့ရဲ့ရှာရီသူ့ရဲ့ဂျိုရီပဲ့နေသလားစသဖြင့်အကုံစစ်စေးပြီးတော့မှလက်ခံလို့ရတဲ့အကောင်ဖြစ်တယ်ဆိုတာသိချပြီးသွားမှဆိုတော့အပြစ်ရှိတဲ့အသူအတွက်အစာသေးခံတဲ့သူကအပြစ်ရှိလို့မရဘူးအနာစာရှိလို့မရဘူးထောင်ထဲမှာအတူတူကြနေတဲ့သူချင်းချင်းအေးငါမင်းကိုကယ်မယ်ကွာလို့လို့မရဘူးအပြစ်ရှိတဲ့သူချင်းချင်းနော်ငါမင်းကိုအပြစ်မင်းပြစ်ကိုစားငါလုတ်ပေးမယ်လို့လို့မရအကျွေးရှိတဲ့သူချင်းချင်းငါမင်းအကျွေးကိုဆက်ပေးမယ်ဆိုရည်စရာကြီးဖြစ်နေတာပေါ့ဒီနေ့ကျွန်တော်တို့လူတွေတယောက်မှမကောင်းနိုင်တဲ့အခါမှာအပြစ်မရှိသောလူတယောက်တည်ဖို့လိုအပ်နေတယ်ကျွန်တော်တို့အားလုံးအတွက်အာမင်အပြစ်ရှိတဲ့အနာစာရှိတဲ့ရစ်ကောင်ကလာပြီးတော့မှအစဉ်ပြေသလိုတည်ပေးသွားလို့မရအပြစ်လုံးဝရှိလို့မရအနာစာလုံးဝရှိလို့မရအဲ့ဒီခါမှာရေပရောဟိတ်ကြီးကဆေးပြီးတော့မှโอเคအဆင်ပြေတယ်ဆိုရင်ဘာလို့ ਆ လဲเนาะတော်တော်များများသိပြီးသားပါဘာလို့ ਆ လဲဆိုတော့အဲ့အပြစ်ရှိတဲ့သူကအဲ့ဒီရစ်ကောင်ရဲ့ခေါင်းပေါ်မှာသူ့လက်ကိုတင်ရတယ်အန်ဝါစီကကောင်းတယ်ဒီနေ့ကျွန်တော်ဝင်ကားမရဘာဆိုတာသူတို့မသိဘူးဒါပေမဲ့ခုနလူငယ်တွေပြသွားတဲ့အရာမှလည်းအများကြီးပါသွားပါတယ်အဲ့ဒီရစ်ကောင်ကเนาะတန့်ရှင်းပြီးတော့မှဘာမှအပြစ်မရှိရှာတဲ့လက်တွေ့ကြကြစဉ်းစားရင်လေကြီးလိုက်ချစ်စရာလေးနေမှာเนาะเนาะတူလေတူတူနေနေရှာတာဘာအပြစ်မှလည်းမရှိဘူးနေရင်ထိုင်ရင်အပြစ်ရှိတဲ့သူတယောက်ယူလာတာနဲ့ तू ကတေးရတာဘာလို့လဲအပြစ်တရားရဲ့အခါကတေးခြင်းဖြစ်တယ်လို့အဲ့ဒီခါမှာအဲ့ဒီတူလေးကဘာမှလည်းမပြောရှာဘူးဒီတိုင်းပဲနေတယ်အပြစ်ရှိတဲ့သူကသူ့ခေါင်းဒီတူလေးပေါ်မှာလက်တင်ပြီးတော့မှအဲ့ဒီခါမှာအဲ့ဒီအပြစ်ရှိတဲ့သူရဲ့အပြစ်အလုံးကအဲ့ဒီရစ်ကောင်ပေါ်ကိုရောက်သွားတယ်ပညာချက်သူရဲ့လှုပ်ထုံးလုံနည်းအရာအဲ့ဒီခါကျမှလီလူရဲ့အပြစ်အလုံးအဲ့ဒီရစ်ကောင်ပေါ်ရောက်သွားပြီဆိုရင်အဲ့ဒီရစ်ကောင်ကိုတတ်ပြီးတော့မှအဲ့ဒီအသွေးတွေကိုဖျန်းပြီးတော့အသွေးသွန်းရတယ်အဲ့ဒီခါကျမှအဲ့ဒီခေတ်ခါတုန်းကအပြစ်ရှိတဲ့လူဟာတနစ်အပြစ်လွတ်ခွင့်ရှိတယ်တနစ်ဒါကြောင့်ကျွန်တော်တို့ကဓမ္မဟောင်းခေတ်မှာသာခြိသေးတယ်ဆိုရင်ကျွန်တော်တို့ဒီအမြဲတမ်းတနစ်တစ်ချိန်ကျွန်တော်ရဲ့အပြစ်တွေကိုနော်ကျွန်တော်တို့ဖြေရမှာဖြစ်တချို့တွေတကောင်နဲ့တောင်လောက်ချင်မှလောက်မှာကျွန်တော်တို့တွေနော်3 4 5កောင်တတ်မှရမယ်သဘောတည်းရှိရင်ရှိမှာကျွန်တော်တို့တွေသူ့ဘုတ်ခက်ကြီးကြီးအကောင်ရွေးရမယ်သဘောလည်းရှိနိုင်တယ်နော်ကျွန်တော်တို့တွေလူသားတွေဖြစ်တဲ့အခါမှာဘာလို့လဲသူခံပေးမှအဆင်ပြေမှာလေဆိုတော့ပစံလေးစူးပြီးတော့မှအကောင်လေးဝယ်အာတနစ် okay အဆင်ပြေသွားပြီနောက်တနစ်ကျတော့အဖြစ်ပြန်ရှိပြန်ရောဟာမဖြစ်သေးဘူးပြန်ပစံလေးစူးတခါပြန်ဝယ်နော်အဲ့ဒီခေတ်ခါတော့ဆိုရင်ချို့ရေပရောဟိတ်တွေကနော်ကိုကောယူလာရဆိုလက်မခံဘူးเนาะသူတို့ကလည်းဟိုစီးပွားရေးလေးလှုပ်ရင်းနဲ့เนาะဗိမာန်တော်မှာအကောင့်တွေဘာတွေเนาะဒီမှာဝယ်တဲ့ဟာပဲတန့်တယ်စသဖြင့်သူလှုပ်လိုက်တဲ့ခါမှာเนาะပတ်စံတွေအများကြီးပေးဝယ်ရသေးတယ်အပြစ်ကလည်းလွတ်ချင်တာ우အပြစ်ကလည်းမလွတ်လို့မဖြစ်ဘူးဆိုတော့ဒီနေ့အဲ့လိုလုံနေရတဲ့ဒါက
ပုံရိပ်အနေနဲ့ကျွန်တော်တို့တီးခဲ့ရတာဖြစ်ဆိုတော့အဲ့လိုနှစ်တိုင်းเนาะဘယ်နှကောင်တရမလဲเนาะအနည်း30အသက်ရှင်တဲ့သူကเนาะအနည်းဆုံးအကောင်30တော့တေးပြီเนาะတော်လေးเนาะကျွန်တော်တို့မှာတာဝန်ရှိတယ်လူတွေကเนาะအနည်း90လောက်ဆိုရင်အနည်းဆုံးအကောင်90လောက်တကဘာလုံးမှာအာတေးလိုက်ရတဲ့အကောင်တွေဒါပေမဲ့တစ်ချိန်ရောက်လာတဲ့အခါသူတငယ်တည်းယူတော့ယေရှုကတခါတည်းအသေးခံပြီးသင်နဲ့ကျွန်တော်တို့ထာဝရကယ်တင်ခဲ့တာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အဲကြောင့်ဟေပြဲအခန်းကြီး30အငယ်34မှာယခုမူကားယစ်ပူဇော်သည်တွင်အပြစ်များကိုနှစ်တိုင်းအောင်းမေခြင်းရှိ၏။အကြောင်းမူကားနွားစိတ်ဤသွေးသည်အပြစ်ကိုမပယ်နိုင်ရာတဲ့။အပြစ်ကိုလုံးဝပယ်ရှင်းနိုင်ဖို့ရန်အတွက်မတတ်နိုင်ဘူး။ तू ကပုံရိပ်လေးပဲ तू ကနော်အရိပ်လေးပဲလက္ခဏာလေးပဲရှိတယ်။အဲ့ဒီကတနစ်တနစ်တနစ်ပြန်လုံနေရတယ်။အမှဟေပြဲခန်းကြီးကိုအငယ်17နဲ့7နှစ်မှာယခုမှလူလက်ဖြင့်မလုံဤလောကဓာတ်နှင့်မဆက်ဆိုင်။တာ၍ကြီးမြတ်ဆုံးလင်းသောတဲတော်၌နောက်မင်္ဂလာအကျိုးတို့ဤယေဘရဟိမင်းဖြစ်သောခရစ်တော်သည်ငါတို့အဖို့အထာဝရရွေးနှုတ်ခြင်းယေရှုကိုခံရ၍စိတ်အသွေးနွားကလေးအသွေးနှင့်မဟုတ်မိမိအသွေးတော်နှင့်တန်ရှင်းရာဌာနထဲသို့တခါတည်းဝင်တော်မူ၏။လက်ခုပ်တီးလက်ထိုးယေရှုခရစ်တော်ကိုဂုဏ်ပြုကြရအောင်။Hallelujah, Hallelujah. ဘာလို့လဲဆိုတော့เนาะဒီအပြစ်အတွက်ကိုတေခြင်းကမရှိလို့မရတဲ့အခါမှာလူတခြားလူတယောက်ကတေလိုက်မယ်ဆိုတေပြီးပြီးသွားမှာအဲ့ဒီတေခြင်းအောက်မှာရောက်သွားမှာဘာမှထူးမှာမဟုတ်ဘူးဒါပေမဲ့တေခြင်းကိုအောင်တော့ယေရှုကကျွန်တော်တို့အတွက်အသေးခံပြီးတော့မှပြန်လဲရှင်ပြန်ထမြောက်ခဲ့တာကကျွန်တော်တို့အတွက်တကူတော်ဖြစ်တယ် Hallelujah, Hallelujah, Hallelujah.ယောမခန်းကြီးငါအငယ်၁၇ဒီနေ့တော့ကျမ်းစာလေးတွေမြန်မြန်လေးကျွန်တော်တို့ဖတ်သွားပါမယ်တကယ်တော့เนาะဒီလိုနေ့မှာအာတကယ်အားရစရာကောင်းတာလीတေချာလွန်းတဲ့အဖြစ်ပြက်တွေကတက်တေပြစရာအများများတယ်เนาะဟိုပြရမယ့်အရာတွေအများများတယ်ဖတ်ရမယ့်ကျမ်းစာတွေလည်းအများများတဲ့အခါမှာတော်တော်လေးကိုเนาะပြန်တောင်းစီစေးရတဲ့အရာမျိုးဖြစ်တယ်ယောမခန်းကြီးငါငယ်၁၇ခုနဲ့၁၉ထိုမှတပါလူတယောက်ဒီပြင်မာသောကြောင့်ထိုတယောက်သောသူအားဖြင့်တေခြင်းတရားဒီအစိုးရဤကျေးဇူးတော်ဤကြွယ်ဝခြင်းကို၎င်းဖြောင့်မတ်ရာသို့သွင်းပေးတော်မူခြင်းကို၎င်းခံရသောသူတို့သည်တယောက်သောသူဒီဟုသောယေရှုခရစ်အားဖြင့်အသက်ရှင်လျက်သာ၍စိုးစံရကြလက်တံထို့ကြောင့်တယောက်သောသူဤပြမခြင်းအားဖြင့်လူပေါင်းတို့သည်အပြစ်စီရင်ခြင်းနှင့်တွေးကြုံရကြသည်ဤသူတယောက်သောသူဤဖြောင့်မတ်ခြင်းအားဖြင့်လူပေါင်းတို့သည်အသက်နှင့်ရှင်သောဖြောင့်မတ်ရာသို့ရောက်ခြင်းခွင့်ကိုရကြ၏အကြောင်းမူကားတယောက်သောသူသည်နားမထောင်သောအားဖြင့်လူများတို့သည်အပြစ်ရောက်သည်ဤသူတယောက်သောသူသည်နားထောင်သောအားဖြင့်လူများတို့သည်ဖြောင့်မတ်ရာသို့ရောက်ရကြ၏ဒီနေ့ကိုစားပြုချင်းဆိုတာကျွန်တော်တို့နားလည်ဖို့လိုတယ်။တနိုင်ငံနဲ့တနိုင်ငံကိုစားပြုပြီးလက်ဝေးထိုးတဲ့အခါ၄50ယောက်မထိုးကြပါဘူး။နော်။တယောက်ချင်းထိုးရတာဖြစ်။ဒါမဲ့အဲ့ဒီတယောက်ကတနိုင်ငံလုံးကိုကိုစားပြုတာ။ပေါ်လုံးကန်တဲ့အခါနိုင်ငါတို့နိုင်ငံကနော်ဟိုနည်းနည်းလေးသိလူများလို့မတော်လို့အယောက်20ကန်ခွင့်ပြုပါတော့ဘာလို့ပြောလို့မရဘူး။နော်17ယောက်ပဲကန်ရတာ။နော်ရှုံးသွားအဲ့17ယောက်ကွာလို့ပြောလို့မရဘူး။ငါတို့နိုင်ငံရှုံးတယ်ကွာလို့ပြောရတာနိုင်တဲ့ခါအောင်မှာတယောက်တည်းကနော်အသေးအသေးအံကျင့်ပြီးတော့မှထိုးတာနိုင်သွားတဲ့ခါအမလေးကိုနိုင်သလိုပါလို့ねငါတို့နိုင်ပြီအာလုံးဝအိယာတဲ့ကနေပြီးတော့နော်လက်ဝေးထိုးရတဲ့သူကအသေးအံထိုးရတော့မှတေကန်နီးနီးထိုးရတာပြီးတော့ကျွန်တော်တို့ကနိုင်တယ်လို့ပြောခွင့်ရှိသွားတာနိုင်ငံကိုစားပြုလို့လေဒီနေ့တယောက်ကလှုပ်တဲ့အရာကအားလုံးခံရတယ်ဆိုတာခါကြီးကြာရင်နော်တိတ်လက်မခံနိုင်စရာရှိသလိုဖြစ်ဟာတစ်ခါကျအားမရအောင်အရင်တော့ဆိုတော့ကျွန်တော်တို့ဟာမြန်မာနိုင်ငံဘောလုံးအသင်းတွေပဲကန်နေဆိုရင်ဟာငါသာဝင်ကန်လိုက်ချင်တာဆိုပြီးပြောတဲ့သူတွေမနေဘူးနော်ဘာလို့ဆိုအားမရအောင်ဖြစ်နေတာမရှုံးချင်လွန်းလို့လေကိုစားပြုတဲ့သူတွေရှုံးရင်ရှုံးတာပဲအဲ့ဒီလူသားအလုံးကိုကိုစားပြုတဲ့လူသားအစအာဒံကကြရှုံးခဲ့ခြင်းအပြင်အဲ့ဒီတယောက်ကစကားနားမထောင်ခဲ့ခြင်းအပြင်နော်ဟိုရင်တော့လည်းကျွန်တော်ပြောဘူးပါတယ်လူငယ်တယောက်ကအာရန်ကိုလုံးဝမကျေနပ်ဘူးเนาะဒီအာရန်ကြောင့်ငါတို့နေရင်ထိုင်အပြစ်ရှိတာเนาะ तू ကစကားနားထောင်လိုက်ပြီးပြီလေအဲ့ဒီအတီးကိုမစားဘဲနေလိုက်ပြီးပြီလေအာတော်လေးလေးပြောတာဆရာအဲ့မှာဆရာတယောက်နဲ့ညင်းခုံပြီးတော့မဟုတ်ဘူးပြောလည်းမရအောင်เนาะလူဆိုတာအဲ့လိုပဲဆိုအာတော်အာရန်လုံးဝမကျေနပ်ဘူးအဲ့နဲ့အဲ့ဆရာသူ့ကိုเนาะဟိုတီးစေချင်တာနဲ့ရှင်းပြချင်တာနဲ့ကဲဟုတ်ပြီငါအပြင်ခဏသွားလိုက်အောင်မကွာဆိုအုတ်ထုတ်လေးအုတ်ထုတ်နဲ့တခုကိုအုတ်ထားခဲ့တယ် तू ကတရားကိုဖွင့်မကြည့်နဲ့တော့ငါမကြောက်ပြန်လာခဲ့မယ်။အဲနဲ့ဟိုကအာဆရာလည်းကျွန်တော်မယုံဘူးလားဒါဘာလို့ကြည့်မှလဲမကြည့်ဘူး။တေးကြတယ်နော်တေးကြတယ်။
အဲဆရာထွက်သွားတယ်တဲ့နေရာနေပြန်ချောင်းကြည့်နေသူကအဲ9မိနစ်ဒီအစီပဲလေးလေးချွန်ချွန်နဲ့သူအစီပဲ10မိနစ်ကြာတော့ကျွန်တော်လည်းဘာလုပ်ဆရာမရှိတော့အော်တိုကိုမျက်စောင်းထိုးလာ9မိနစ်လောက်နေတော့ဆရာဘာလဲငါ့ကိုလာပြီးတော့မကြည့်နဲ့လို့ဘာများထည့်ထားလို့လည်းမသိဘူးအဲကြည့်ချင်းစိတ်ကတဖွာဖွာဖြစ်လာပြီမိနစ်20မခံနိုင်တော့ဘူးနော်အော်တိုကိုင်လိုက်ပြီဟာဆရာငါ့ကိုတကယ်ယုံကြည်ပြီးတော့မှနော်မကြည့်နဲ့ပြောထားတာမကြည့်တော့ပါဘူးနိုင်ဝက်လောက်ကြာလုံးဝမရတော့ဘူးငါတစ်ချက်ကလေးလန်ကြည့်ပြီးပြန်အုပ်လိုက်ရတာပဲဘာမှမဖြစ်ပါဘူးဆရာလည်းသိမှာမဟုတ်ဘူးဆိုတော့စဉ်းစားပြီးတော့မှအဲ့ဒါတေးချာကြည့်ပြီးတော့တားလေးတန်ကြည့်လိုက်တဲ့ခါမှာမြတ်တကောင်ကပရက်ဆိုပြန်သွားတာအုတ်ထုတ်အောက်ကနေဘယ်ရောက်သွားမှန်းကိုမသိတော့ဘူးမြတ်ကဟာသွားပြီစိတ်ပြက်လက်ပြက်နဲ့အတားလေးပြန်အုပ်ထားတယ်ဆရာတိတာပေါ့လမ်းကြည့်တဲ့မြတ်ပြန်သွားကြတဲ့ဆရာချက်ချင်းပြန်လာတာအဲ့ဒါအေး sorry ကွာငါနေနဲ့ကြာသွားတယ်မင်းလမ်းမကြည့်ထားဘူးမလားခေါင်းကုပ်ပြီးဆရာကရမ်းကြာတော့ဘာဆိုင်လဲငါကြာတာနဲ့မင်းလမ်းကြည့်တာနဲ့ငါဘလောက်ကြာကြာမင်းဆောင်ရမှာလေငါမင်းကိုတေချာမာတာမင်းကယုံကြည်လွန်းလွန်ငါမှားခဲ့တာမင်းကြည်လိုက်တာလားဆရာလဲကြာတာနဲ့ကျွန်တော်လဲတီးချင်တာနဲ့ကြည်လိုက်တာအဲ့ဆိုအဲ့ငါဘယ်ရောက်သွားလဲပြန်သွားပြီတဲ့အဲ့ဒါကြောင့်မင်းကပြောတာစကားနားထောင်ပါလို့ပြောတာမင်းအာရန်ကိုပစ်တင်တယ်နော်တဲ့မင်းအဲ့ဒီခေတ်တုန်းကမင်းသားရှိအာရန်ကအတီးပဲစားတာမင်းကအမြစ်ပါတူမဲ့ကောင်အကုန်လုံးအပင်တပင်လုံးမင်းနှုတ်ပစ်ပြီးတော့အကုန်လှုပ်ချင်ရလှုပ်မဲ့ကောင်ဟိုကအတီးပဲစားတာတော်သေးတယ်တဲ့ဘလို့မှမကောင်းနိုင်ဘူးအဲ့ဒီအာရန်တယောက်ကြရှုံးလိုက်တာကနော်ဥမာအိမ်တော်ဦးစီးတယောက်ကသူ့မှာအကျွေးရှိတယ်ဆိုရင်သူ့သားတွေလည်းအကျွေးရှိတယ်သူဖြစ်သွားတာပဲလေနော်မောရှိတို့နော်ခစ်မှာကျွန့်အဆက်အဆက်ဖြစ်လာတာမွေးလာတယ်ဘာပြစ်မှမရှိဘူးကျွန့်ပဲချစ်စရာလေးအသားဖြူဖြူလေးနဲ့ဟာဒီကလေးကချစ်စရာလေးကျွံပဲသူဘာမှထက်လို့ဆရာမလို့ကျွံကနေမွေးလာကျွံပဲဖြစ်နေတာဒီနေ့ကျွန်တော်တို့အာတန်ရဲ့ကြရှုံးခြင်းကြောင့်တယောက်ထဲတယောက်ထဲကမှားသွားတာတယောက်ထဲကစကားနာမထောင်တာအဲ့ဒီပြစ်တံကိုလူသားအားလုံးခံခဲ့ရတဲ့အခါမှာတယောက်သောသူပြန်ထက်လို့တာဖြစ်တယ်အာမင်အဲ့ဒီလူကအပြစ်ရှိလို့မရဘူးအပြစ်နာစာရှိလို့မရဘူးအဲ့ဒီရစ်ကောင်နေနဲ့စဉ်းစားကြည့်โอ้อเมนซงตู้เยบงซีเซิงโกส่นปี้ดอมมางาตวามาผิดดอมเมงาโกดายตวยตวามาผิดดอมเมเอ้อบาบะตู้ตั่วจองมาหมอบูหนอตินตั่วจองผิดเดเมยซวยตินตั่วเยชูกะเอรี่โลซินตัดลาราผิดละโคทีวีเยชูโกกงปูจายาอาเมนอาเมนตั่วจองติยอกดอตู้เยปิมาจิงโกเปียนฉีเผ็ดพูยันตั่วติยอกดอตู้กะအမဒီနိုင်ငံကိုစားပြူတယောက်ကနော်လက်ဝဲထိုးတယ်ရှုံးသွားတယ်နောက်တယောက်ကပြန်ပြီးတော့မှလာပြီးတော့မှရှုံးခဲ့တဲ့အဲ့ဒီပြိုင်ဘက်ကိုပြန်ပြီးထိုးလိုက်တယ်နိုင်သွားတယ်ဆိုရင်အဲ့ဒီအရှိမရှုံးခဲ့တဲ့သူကလည်းနိုင်ငံကိုစားပြူနေဆိုပြန်နိုင်တာပဲတနိုင်ငံလုံး TV ကနေကြည့်နေတဲ့နိုင်ငံသူနိုင်ငံသားအားလုံးကလည်းနိုင်တာဒီနေ့တင်းနဲ့ကျွန်တော်ဘာမှလှုပ်ရှားမလို့ပဲနဲ့ရှိတဲ့နေရာမှာငါတို့ကအောင်မြင်သောသူထမြောက်သောသူလို့ပြောခွင့်ရတာတယောက်တီးသောယေရှုကြောင့်ဖြစ်တယ်ယေရှုခရစ်တော်ကြောင့်ကျွန်တော်တို့ကပြန်လည်းအောင်မြင်တာဖြစ်တယ်ဟာလေလုယာသင်ဘာမှမလုပ်နိုင်ဘူးဆိုတာသိတဲ့အတွက်သင်ကိုဘာမှမလုပ်စေဘဲနဲ့သူကိုယ်တိုင်ဘာမှမပြောတတ်တဲ့သူတယောက်လို့လောင်ပြောင်ပြီးမင်းကယူဒာရှင်မင်းဆိုမင်းကဘလို့ဆိုအမျိုးမျိုးလောင်ပြောင်နေသူကဘာမှမပြောဘဲနဲ့ဒီတိုင်းပဲဘာလို့လဲပေတရုကိုပြောတယ်လေကိသရှိမမငါခေါ်ရဆိုရင်ကောင်းကင်တမန်တက်ဆက်နှစ်တက်တခါတည်းရောက်လာမှာမလုပ်နဲ့မလုပ်နဲ့သူရဲ့ဇာတိသူရဲ့ခံပြင်းခြင်းတွေသူရဲ့နာကြီးခြင်းတွေအားလုံးမြေမြုပ်ပြီးတော့မှသင်နဲ့ကျွန်ုပ်တို့ရတယ်ငါကုန်ခံလိုက်မယ်ရတယ်ငါအသွေးသွန်လိုက်မယ်ရတယ်ငါအဆက်ကွဲရင်ကွဲပါစေငါသားသမီးတွေငါချစ်တဲ့လူသားတွေပြန်လဲပြီးတော့အသက်ရဖို့ရန်အတွက်ငါအဆက်ကွဲခြင်းခံမယ်ဟာလေလုယာဟာလေလုယာသူယေရှုကိုလက်ခုပ်တီးပြီးဂုဏ်ပြုသင့်ပါတယ်အာမင်အာမင်အဲ့ဒီအလဲလဲကိုကျွန်တော်တို့သဘောပေါက်သွားပြီဆိုရင်ဘာပြင်းမှမရှိတဲ့ချစ်စရာကောင်းတဲ့တိုးကလေးကခဏနေတော့အသက်ခံလိုက်ရတယ်။ဘာပြင်းမှမရှိတဲ့ယေရှုခရစ်တော်ကရှာတာတော့တကယ်ကိုတာဝန်ရှိတဲ့သူတွေကရှင်ပင်တွေကအပြစ်ကိုရှာတာတစ်စုံတစ်ခုမှတော့မတွေ့ဘူးတဲ့။အပြစ်တင်စရာတစ်ခုမှမရှိဘူး။ဒါပေမဲ့အပြစ်တရားရဲ့အခါကတည်ခြင်းဖြစ်တဲ့အတွက်အပြစ်ရှိရှိမရှိရှိအဲ့ဒီလမ်းကြောင်းတည်ခြင်းဆိုတဲ့လမ်းကြောင်းကိုမသွားလို့ကိုမရဘူးအဲ့ဒါကသင်နဲ့ကျွန်တော်တို့အတွက်ဖြစ်ပါတယ်အာမင်ဒါကြောင့်ဒ
ဆိုကျွန်တော်တို့ဆက်ပြီးတော့မှဒီနေ့ရဲ့เนาะခေါင်းစဉ်ပေါ်မှာလိလာမယ်ဆိုရင်ဒါဆိုရင်ကားတိုင်းပေါ်မှာဘာတွေလဲလဲခဲ့တယ်လဲခုနကเนาะကျွန်တော်တို့တွေ့ရတဲ့ video clip ထဲမှာပါတယ်လို့ပဲတလောကလုံးရဲ့အဖြစ်တွေအားလုံးကိုယူဆောင်သွားတာဒါကြောင့်လေခမီးတော်ကသူ့ကိုမျက်ကွယ်ပြုလိုက်ရတယ်ဘာလို့လဲဖះနဲ့အဖြစ်နဲ့ကအတူတူရှိလို့မရစဉ်းစားကြည့်နော်တစ်ချိန်လုံးအဆက်အသွယ်ရှိနေတဲ့သူတွေဟာအဲ့ဒီအဖြစ်တရားဝင်သွားတဲ့အခါမှာဆက်ပြီးတော့မှဆက်အသွယ်လို့မရတော့ဘူးဒါကြောင့်ယေရှုကโอ้พาจนกูไปจ้องส่งเป็ดตะเลยสิ้นซาจีเนาะ तू ว่าอส่งเป็ดขันเสียจ้องลงว่าไม่ชื่ออส่งเป็ดขันยามะซินเนี่ยมาเยชูลงว่าไม่ป่าวだใบแม้ขมี้ดอโกไรงะแม็กกวยปิ้วไล่เดอเสร็จตัวเป็ดตัวเดอเป็ดเตียจ้องผิดเดบาลุเลยเอ้ดิยึกกองลีปอมาอเป็ดชื่อเดตูก็เล็ดตินพี่ดอมาตูอเป็ดอาลงโกတင်ခိုင်းတင်လိုက်တဲ့အခါမှာအဲ့ဒီအပြအားလုံးကအဲ့ဒီတိုးပေါ်စိတ်ပေါ်ရောက်သွားတယ်။တည်ဖို့ပဲရှိတော့တယ်။ဘလောက်အားငယ်စရာကောင်းတယ်။ဘလောက်စိတ်ပြတ်စရာကောင်းတယ်နေလေ။ဒါပေမဲ့အဲ့ဒီကားတိုင်းပေါ်မှာအလဲလေလှုပ်ခဲခြင်းကြောင့်သာဒီနေ့ကျွန်တော်တို့အသက်ရှင်နိုင်ခြင်းဖြစ်တယ်။အာမင်။ဒါကြောင့်ဟေရှာ53အငယ်4ကနေ30မှာပါတဲ့အရာကြည့်မယ်ဆိုရင်ထို့တိုးတော်လေထိုးသူသည်ငါတို့အနာရောဂါဝေနာများကိုယူတင်ဆောင်ရွက်လေ၏။တန်ခတ်တော်မူခြင်းကို၎င်းဘုရားသခင်ဆုံးမ၍နှိမ်ချတော်မူခြင်းကို၎င်းခံရတော်သူဖြစ်သည်ဟုငါတို့သည်ထင်မှတ်ကြ၏တဲ့ဘုရားသခင်ဆုံးမပြီးနှိမ်ချတော်မူခြင်းကိုခံအပြစ်ကြောင့်ရမယ်ဆုံးမခြင်းတွေအပြစ်တင်ခြင်းတွေစီရင်ခြင်းတွေတန်ခတ်ခြင်းတွေအကုန်လုံးနေရင်ထိုင်ရင်ယေရှုကကျွန်တော်တို့ကိုစားခံသွားတာထိုသူကငါတို့လွန်ကျူးခြင်းအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေငါတို့၏အငြိမ့်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်၍သူခံရသောဒဏ်ချက်အပြင်ငါတို့သည်အနာပြောက်လျက်ရှိကြ၏အာမင်ဆိုဒီဟာကိုအနက်ဖွင့်ချမ်းတွေပြောကြတဲ့အခါမှာသူတွေကမြင်ရတဲ့အနာရောဂါကိုပြောတာမဟုတ်ဘူးအမျိုးမျိုးပြောတာရှိပါတယ်ကျွန်တော်ခံယူထားတဲ့အနာဆိုတာနှစ်မျိုးရှိပါတယ်မြင်ရတဲ့ခန္ဓာအနာလည်းရှိတယ်လို့တဲ့နှလုံးသားရဲ့မှာနာကျင်စွာနဲ့နော်ဘာကြောင့်ငါဒီလိုကြုံရတာလဲဘာကြောင့်များငါတို့မိသားစုကဒီလိုဖြစ်ရတာဘာကြောင့်များငါတို့ကဒီလိုတွေခံရတာလဲစသဖြင့်ဒီကျွန်တော်တို့အတွင်းထဲကအနာတွေအနာမျိုးမျိုးပျောက်ဖို့ရန်အတွက်ယေရှုကဒဏ်ချက်တော်ခံခဲ့တာဖြစ်ပါတယ်ဟာလေလုယာသူခံခဲ့တဲ့ဒဏ်ချက်တော်မြင့်တဲ့အနာရောဂါပျောက်ဖို့ရန်အတွက်အလဲလေလှုပ်ပေးခဲ့တာဖြစ်ပါတယ်အာမင်တင်ရဲ့နာကျင်သောနှလုံးသားတွေအစ်စ်သောနှလုံးသားကိုတော့ဘုရားကပြန်ပေးမှာဖြစ်တယ်။တင်ရဲ့မြင်ရတဲ့ခန္ဓာမကျမ်းမာခြင်းတွေလည်းကျမ်းမာဖို့ရန်အတွက်သူဟာဒဏ်ချက်တော်အားဖြင့်ခံခဲ့ပြီးတော့မှအလဲလေလှုပ်ပေးခဲ့တာဖြစ်ပါတယ်။အာမင်။အငယ်ချက်မှာငါတို့ချီးသမျှတိုးကဲသို့လမ်းလွဲလေကိုလမ်းသို့အသီးသီးလိုက်သွားကြသည်ဖြစ်၍ထာဝရဘုရားသည်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့အပေါ်၌တင်တော်မူ၏။အလဲလေလှုပ်ပြီးတင်ရဲ့အပြစ်ကိုသူ့ပေါ်တင်တယ်။ဘုရားရဲ့ဖြောင့်မတ်ခြင်းသူရဲ့ကဲတင်ခြင်းဂျေစုကိုတင့်တွက်ပြင်ဆင်ပေးတဲ့အခါမှာထိုသူသည်ညှင်းဆဲခြင်းနဲ့နှိမ်ချခြင်းကိုခံ၍နှုတ်ကိုမဖွင့်ပဲနေ၏တဲ့။နော်။နှိမ်ခံရတာညှင်းဆဲခံရတာအသေးသက်ချင်းကဆောင်းသွားသောသိုးငယ်ကဲ့သို့သူ့ကိုဆောင်းသွား၏သိုးသည်အမွေးညက်သောသူရှိမှမမြည်ပဲနေတဲ့ကဲ့သို့သူသည်နှုတ်ကိုမဖွင့်ပဲနေ၏။မတရားစွာစီရင်ခြင်းအပြင်သူ့ကိုထုတ်သွားကြ၏အသက်ရှင်သောသူတို့နေရာမှသူ့ကိုတုတ်တင်ပယ်ရှင်းသည်ဖြစ်၍သူ၏အမျိုးအနွယ်ကိုအဘယ်သူပြညွန်မီနီငါ၏လူမျိုးအဖြစ်ကြောင့်တန်ခတ်တော်မူခြင်းကိုခံလေ၏တဲ့နော်ပြစ်မှားခြင်းကိုမပြုသူ၏နှုတ်၌မူတာမရှိတော်လဲလူဆိုးတို့နှင့်အတူမြေမြုပ်ခြင်းကစီရင်ကြ၏တို့ရာတွင်တေပြီးမှတထေး၌ရှိ၏အငယ်30မှာထာဝရဘုရားသူ့ကိုနှိပ်ဆက်ခြင်းကအလိုတော်ရှိ၍နာစေတော်မူ၏သူဒီအပြစ်ဖြေသောရစ်ကိုပူဇော်ပြီးမှအမျိုးနွယ်တော်ကိုမြင်ရလိမ့်မည်အသက်တော်လည်းရှည်လိမ့်မည်ထာဝရဘုရားအကြံတော်သည်လည်းသူ၏လက်၌ပြည့်စုံခြင်းသို့ရောက်လိမ့်မည်ထာဝရဘုရားကိုယ်တိုင်ကသူ့ကိုနော်အဲ့လိုခံမကိုဖြစ်တဲ့အတွက်ဒါလေကျွန်တော်တို့နော်ယောဂါပျောက်ဖို့ရန်အတွက်ကုသတဲ့အချိန်မှပင်လေနော်ဥမာကိုယ့်သားသမီးတွေကာကွယ်ဆေးထိုးတဲ့အချိန်မှပင်လေပြီးနာမိပါတွေကနော်တအားကိုတနာပြီးတော့မှဖြစ်နိုင်မနာစေခြင်းဒါပေမဲ့အဲ့ဒီနာခြင်းဟာနော်နာမကိုဖြစ်မယ်ဆိုတာနားလေတဲ့အတွက်နော်မျက်နာလွဲပြီးတော့ကိုနော်အဲ့ဒီအရာကိုလက်ခံရတာဖြစ်တယ်ဒီလိုပဲခမီးတော်ကသူ့ကိုမနာလို့မရတဲ့အခြေအနေဖြစ်တဲ့အခါမှာနှိမ့်ဆက်ခြင်းခံမကိုရမယ်လမ်းကြောင်းကိုလျှောက်ခိုင်းတာဖြစ်တယ်အ
။အာမင်။ဒါမဲ့အဲ့ဒီအရာဒီအားလုံးဟာကျွန်တော်တို့အသက်ရဖို့ရန်အတွက်ဖြစ်တယ်။အာမင်။သင်ရဲ့အပြစ်လွတ်ဖို့ရန်အတွက်ဖြစ်တယ်။နှစ်ကောကန်းကြီးရှိအငယ်ကိုမှနောက်ထပ်ဘာတွေလဲတယ်အကြောင်းမူကငါတို့တကယ်ယေရှုခရစ်သည်စီးစိမ်ရှိတော်လဲဆင်းရဲတော်မူခြင်းအဖြစ်သင်တို့သည်စီးစိမ်ရှိစေခြင်းကသင်တို့အတွက်ကြောင့်ဆင်းရဲခြင်းကိုခံတော်မူသောယေရှုတော်ကိုသင်တို့သိကြ၏ဒီနေရာမှာလဲဆင်းရဲခြင်းလို့ပြောတဲ့အခါကျွန်တော်တို့ကဟာငွေကြေးမရှိတာကြီးပဲဆင်းရဲတာလို့မတွက်နဲ့နော်ပတ်စံအရန်ချမ်းသာပြီးတော့မှစိတ်ဆင်းရဲနေတဲ့သူတွေအများကြီးပါဒီနေ့သင်ဘလို့ဆင်းရဲပြီးရောက်လာတယ်လဲငါဝင်ငွေရောအရန်ကောင်းတယ်ကွာဒါပေမဲ့ငါမိသားစုနဲ့ပတ်သက်ပြီးငါစိတ်ဆင်းရဲရတယ်တဲ့ရဲ့ဆင်းရဲခြင်းအမျိုးမျိုးပြန်လဲပြီးတော့မှကြွယ်ဝလာဖို့ရန်အတွက်ဟာလေလုယာဝမ်းမြောက်ခြင်းစီးလုံးခြင်းငြိမ်သက်ခြင်းပြန်လဲကြွယ်ဝလာဖို့ရန်အတွက်သူဟာဆင်းရဲတော်မူခြင်းအပြင်သင်နဲ့ကျွန်ုပ်အတွက်ပေးဆက်ခဲ့တဲ့ယေရှုဖြစ်ပါတယ်လက်ခုပ်တီးလက်ကုံပြုကြရအောင်ဟာလေလုယာဟာလေလုယာဒါကြောင့်အဲ့ဒီလက်ဝါကားတိုင်းကကျွန်တော်တို့အတွက်အရန်ရေးကြီးတယ်ဒါကြောင့်ကျွန်တော်တို့အမျက်တနိုးချိတ်ဆွဲကြတယ်အသုံးပြုကြတယ်ဒီ ያ ကဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအဲ့ဒီတံဘိုးကိုတီးလို့မတီးရင်တော့ဒါကနော်ဘာမှမဆိုင်သလိုဖြစ်နေတယ်။ဒါကြောင့်တေကောခန်းကြီးတစ်အငယ်၁၈မှာအကြောင်းမူကဆုံရှုံချင်းတို့ရောက်တော့သူတို့၌လက်ဝါးကားတိုင်းတော်တရားသည်မိုက်တော်တရားဖြစ်၏။ကဲတင်ချင်းတို့ရောက်တော့ငါတို့၌ထိုတရားသည်ဘုရားသခင်တကိုးတော်ဖြစ်၏။ဟာလေလုယာ။ဟာလေလုယာ။အဲ့ဒီကားတိုင်းကနားမလဲတဲ့သူတွေအတွက်အာအသေးဆိုးနဲ့တည်တဲ့နေရာယွန်းစရာနေရာအဲ့ဒီခေတ်ကာလမှာလည်းတကယ်ကိုတအားဆိုးပြီးတော့မှနော်တမရတွေလူဆိုးလူတတ်တဲ့သူတွေကိုပဲတင်တဲ့ကားတိုင်းကြီးအဲ့ဒီပေါ်ရောက်လို့ဂုံယူစရာတစ်စက်မှမရှိခဲ့ဘူးဒါပေမဲ့ယေရှုတက်သွားတဲ့အခါအဲ့ဒီလဝါကားတိုင်းကမင်္ဂလာရှိသောနေရာဖြစ်လာတယ်အဲ့ဒီလဝါကားတိုင်းကအလဲလဲလှုပ်သောနေရာဖြစ်လာတယ်သင်ရဲ့မကောင်းသောအရာတွေအဆုံးသတ်သောနေရာဖြစ်လာတယ်တန်ရှင်းခြင်းအစပြုသောနေရာဖြစ်လာတယ်ဖြောင့်မတ်ခြင်းအစပြုသောနေရာဖြစ်လာတယ်ကျမ်းမာခြင်းအစပြုသောနေရာဖြစ်လာတယ်။ဆုံးလင်ခြင်းအစပြုသောနေရာဖြစ်လာတယ်။လက်ခုပ်တီးလက်ဖျားကိုချီးမွမ်းရအောင်။ဟာလေလုယာ။ဟာလေလုယာ။လူတွေအတွက်အဆက်ကွဲပြီးတော့မှနောက်ဆုံးအသက်ခံလိုက်ရတယ်ဆိုတဲ့အဆုံးတတ်တဲ့လဝါကားတိုင်းဟာသင်နဲ့ကျွန်ုပ်အတွက်တော့ဖြောင့်မတ်ခြင်းတွေအစပြုဖို့အတွက်အလဲလဲလှုပ်သောနေရာဖြစ်လာတယ်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်အဲ့ဒီလဝါကားတိုင်းနော်နောက်ဆုံးနေနဲ့မောရှိကတော်ထဲမှာလူတွေကဖျားကိုပြမပြီးတော့နောက်ဆုံးမွေကြိုက်ခံပြီးတော့တေကြတဲ့အချိန်မှာဖျားကိုတောင်းပန်ပေးတဲ့အခါဖျားကဘာပြောလဲမီးမွေကိုလှုပ်ပါတယ်အဲ့ဒီမွေကိုတစ်တိုင်မှာချိတ်ထားပြီးသူတို့ကိုကြိတ်ခိုင်းမှာအဲ့ဒါဆိုသူတို့ရဲ့အနာရောဂါပျောက်မယ်တဲ့လဝါကားတိုင်းတော့တရားနဲ့ပတ်သက်ရင်မယုံကြည်သောသူတွေအတွက်တော့အတိတ်ပဲမရှိတာတွေကြီးပဲထပ်ဆင့်နေတယ်ဒါပေမဲ့ယုံကြည်သောသူတွေအတွက်အာမင်အဲ့ခါမောရှိကဘာလို့လဲချေးဝါမွေရုပ်ကိုလှုပ်ပြီးတော့မှချိတ်ထားလိုက်တယ်။ဟာမွေစိုးတွေကိုက်ပြီးတော့အသေးခံတဲ့အသေးနေတဲ့သူတွေကအဲ့ကိုကြည့်အဲ့ကိုကြည့်မောရှိကညွန်ကြတယ်။မင်းတို့ဒီအားလုံးအဲ့ဒီမွေရုပ်ကိုကြည့်ဒါဆိုရင်မင်းတို့အသက်မသေးပဲလွတ်မယ်။ဘာမှအတိတ်ပဲမရှိဘူးကွာ။ငါဒီမှာနားရတာဆေးထဲတာပိုကောင်းမယ်။လက်တွေးကြတာလှုပ်မယ်ဆိုပြီးတော့လှုပ်နေတဲ့သူတွေကတေသွားတယ်။ဟာကြည့်လို့ပြောတယ်။နော်မောရှိကပြောတယ်ဆိုတော့ဖခင်ကပြောတယ်ဆိုတော့တကယ်ဟုတ်လို့တယ်ကြည့်လိုက်တယ်ဘာမှတော့မဆိုင်သလိုဖြစ်ပေမဲ့အဲ့ဒီသူတို့တင်ရမယ့်အရာအားလုံးကမတည်တော့ဘဲနဲ့အဲ့ဒီကဒီတစ်တိုင်အဲ့ဒီမွေရုပ်ကိုကြည့်ချင်းအားဖြင့်သူတို့ကအသက်လွတ်မြောက်ခြင်းရသွားတယ်အာမင်ဒီနေ့ကိုတင်ကြည့်ရင်ပို့ပြီးအားငယ်လာမယ်ပို့ပို့စိတ်ပြတ်လာမယ်ဒီနေ့တင်ကြည့်ရမှာကကားတိုင်းကိုပဲဖြစ်တယ်ဒီကားတိုင်းပေါ်ငါ့အတွက်ဖြောင့်မတ်ခြင်းစတဲ့ကားတိုင်းဒီကားတိုင်းပေါ်ငါအတွက်ကြွယ်ဝခြင်းစပြုတဲ့ကားတိုင်းဒီကားတိုင်းပဲငါအတွက်ကျမ်းမာခြင်းစပြုတဲ့ကားတိုင်းဒီကားတိုင်းကငါအတွက်ငြိမ့်သက်ခြင်းစပြုတဲ့ကားတိုင်းနောက်ဆုံးဒီကားတိုင်းငါအတွက်ထာဝရအသက်စပြုသောကားတိုင်းဖြစ်တယ်။ hallelujah အဲ့ဒီကားတိုင်းပေါ်မှာအလဲလဲလှုပ်ပေးလိုက်တဲ့အခါတနာစရာကောင်းတယ်ယေရှုကတော့ကျွန်တော်တို့မကောင်းတာတွေအားလုံးကျွန်တော်အဖြစ်တွေအားလုံး तू ကယူလိုက်ပြီ။ယောမင်းတို့ငါအသက်ပေးမယ်။အာမင်။ဒါကြောင့်ကဘာဦးအစမှာအာရန်နဲ့ဧဝအရှက်လုံဖို့ရန်အတွက်သတိဆန်အသေးခံပြီးတော့မှဝိလုံလှုပ်ပေးခဲ့တယ်လို့ယေရှုခရစ်တော်ခေတ်ကာလမှာအပြစ်များသောသင်တဲ့ကျွန်ုပ်ရဲ့အတွက်ဖြောင့်မတ်ခြင်းဝိလုံဝိနိုင်ဖို့ရန်အတွက်သူဟာကားတိုင်းပေါ်မှာနာကျင်စွာအသေးခံပြီးတော့မှသင်အတွက်ဖြောင့်မတ်ခြင်းဝိလုံကိုပြင်ဆင်ပေးတဲ့ယေရှုခရစ်တော်ကယနေ့ထားမြောက်ပြီးဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒီယေရှုခရစ်တော်ဟာအသေးခံခြင်းမှာအဆုံးမသတ်ဘူးလူတွေကတော့ကားတိုင်းမှာအဆုံးသတ်သွားတယ်လူဆိုးတွေနော်အာစီရင်ခံတဲ့သူတွေသူကတော့၃ရက်မြောက်တက်တိမှာပြန်ပြီးရှင်ပြန်ထားမြောက်လာတယ်။ဟာလေလုယာ
ကဘာဦးမှာပြောထားတဲ့မိမရဲ့အမျိုးကတင်းခေါင်းကိုကျိတ်မယ်ဆိုတဲ့စကားကိုကားတိုင်းပေါ်မှာသူကပြေဆုံးစေခဲ့တာဖြစ်တယ်။ကားတိုင်းပေါ်မှာအပီးချေခဲ့တာဖြစ်တယ်။သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ပြီးတော့မှအဲ့ဒီထမြောက်ခြင်းတည်းမှာတင်းနဲ့ချင်းတို့ပါအတူထမြောက်ခွင့်ရတာဖြစ်တယ်။လက်ခုပ်တီးလက်ပြားရဲ့ခြေစွတ်ချီးမွမ်းကြရအောင်။